ကြတဲ့မေးလွယ်လို့တော့အတီကောင်းပြီးမှရစနေတဲ့ကဆုံးမြင်လာမယ်တီးရခဏိုင်အားများစွာမင်းနေပြီးရင်နာနာစမြန်နာငါ